Hello guys, my name is Marlin. ကျွန်တော်ဒီနေ့မှာတော့ Minecraft ဆောက်တဲ့လူတွေတော်တော်များများပါเนาะတိပီးသားလူတွေလည်းတိပီးသားဖြစ်မယ်ဒါပေမဲ့မတိသေးတဲ့လူတွေလည်းတိပါအောင်ကျွန်တော် Aternos free server ကိုဘယ်လိုထောင်းရမလဲဆိုတော့ကျွန်တော်ပြောပြပါမယ်အခုတော့ကျွန်တော်အစာအဆုံးပြောပြပါမယ်အစာအဆုံးဆိုတော့အရင်ဆုံးဒီ Google မှာပါเนาะ Google မှာဖြစ် Chrome မှာဖြစ်ဖြစ်အရင်ဆုံး Aternos ဆိုတာလေးရိုက်လိုက်ပါဒီအပီအနာခေါ်လိုက်လို့ရှိရင်ဒီမှာအရင်ဆုံးပေါ်လာတဲ့ထိတ်ဆုံးလေးပဲ Aternos Minecraft Server Free Forever ဆိုတော့အဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ပြီးသွားလို့ရှိရင်ဟိုးတောင်ဆုံးလေးမှာပေါ်လာလိမ့်မယ်ဒါကွန်ပျူတာဆိုရင်တော့ဒီလိုပေါ်လာလိမ့်မယ်ပေါ့နော်ဖုန်းဆိုလို့ရှိရင်တော့အောက်လေးနည်းနည်းဆွဲရတယ်ထင်လို့ထင်တယ်အဲ့ကြောင့်ရှိရင်အဲ့ play ကိုထနေနှိပ်လို့ရှိရင်ဒီမှာ sign up ဆိုတာပေါ်လာလိမ့်မယ်နော်ဟို create လုပ်ပြီးသားလူတွေကတော့သူ့ဘာသာသူ username နဲ့ password နဲ့ဝင်လို့ရတယ်ဒါအစိုးရကကျွန်တော်ကမဖွင့်တတ်တဲ့လူတွေကိုပြောပြပြဖြစ်တဲ့အတွက်ကျွန်တော်က sign up ပဲနှိပ်မယ် okay ဒီလိုမျိုးပေါ်လာလို့ရှိရင်ကျွန်တော်ဒီမှာ username ထည့်ရမယ် username က gmail.com နေပါတယ်မလို့ကျွန်တော်ကြိုက်တာထည့်လို့ရတယ်အဲ့တော့ကျွန်တော်တစ်ခုထည့်လိုက်မယ်ပေါ့နော်အဲ့တော့ mc noob noob ဆိုပြီးထည့်လိုက်မယ်ထည့်ပြီးလို့ရှိရင်ဒီမှာ on မယ်ပြီးရင်ဒီကောင်လည်း on မယ်ပေါ့နော်ဒါတွေကတော့ဘာမှမလို့ပါဘူးပြီးရင် next နေမယ်ပြီးလို့ရှိရင်ဒီမှာကိုယ့်ရဲ့ကိုယ်ကြိုက်တဲ့ password ပေါ့နော် password ကြိုက်တာခံလို့ရတယ် email လည်းထည့်ကျင်ထည့်လို့ရတယ်မထည့်ကျင်လည်းမထည့်လို့ရတယ်အဲ့တော့ကျွန်တော်ကတော့မထည့်တော့ဘူးပေါ့နော် password ကိုကြိုက်တဲ့တစ်ခုကြီးလိုက်မယ် okay အဲ့တော့အပေါ်ကရိုက်တဲ့ password နဲ့အောက်ကရိုက်တဲ့ password နဲ့ကတူရမယ်ပေါ့နော်မတူလို့ရှိရင်မရဘူးပြီးရင် sign up နှိပ်မယ် sign up နှိပ်ပြီးလို့ရှိရင်ဒါကတော့အဲတခါလေးလဲဒီကောင်ကြားနိုင်ကြားနိုင်နေနောက်တခါလေးကြားလို့ရှိရင်လဲ coin လေးကိုအတက်ဖြစ်အောင်ပြောင်းရင်လဲပြောင်းခိုင်းနိုင်တယ်ပေါ့နော်ဒါပြီးရင်သူပေးတဲ့ code ကိုလဲပြန်ဖြည့်ခိုင်းနိုင်တယ်ဒါကတော့သုံးခုမတူဘူးပေါ့နော်တခါလေးနဲ့တခါအခုဒီမှာ तू ကကြတော့ each image ကိုတဲ့လှေပါတဲ့ဟာကိုနှိပ်ပါဆိုတော့ကျွန်တော်လှေပါလေးနှိပ်မယ်1 2အဲဒီမှာဒါလဲပါမယ်အဲမပိုင်လည်းမနှိမ့်နဲ့ပေါ့နော်ရရတယ်တခါလောက်ကြော်သွားလဲဘာဖြစ်ပါဦးဒီမှာဒါဆိုဒါပေါ့နော်ကြော်သွားရင်ကြော်သွားလဲနှိမ့်လိုက်ပေါ့နှိမ့်လိုက်လဲသူကသူရသွားတာပါပဲပြီးရင်အဲဒါဆိုလို့ရှိရင်ဒီလိုကြီးပေါ်လာလိမ့်မယ်နော်ကွန်ပျူတာမှာလည်းဒီလိုပဲပေါ်မှာဖုန်းမှာလည်းဒီလိုပဲပေါ်မှာအဲကြလို့ရှိရင်ဒီမှာ create a server ကိုနှိမ့်ပါပြီးလို့ရှိရင် bro java ဆော့မယ်ဆိုလို့ရှိရင် java ရွေးမယ် bedrock ဆိုလို့ရှိရင် bedrock ရွေးမယ်တော်တော်များတော့ bedrock ဆော့ရတဲ့အတွက်ကျွန်တော် bedrock ကိုပဲရွေးပါမယ်ပြီးရင် create okay ဒါကြတော့ bro တို့ဝင်ရမယ့် IP address ပေါ့နော် IP address နဲ့ port ကကြတော့ဒီမှာရှိပါတယ်အဲ့တော့ဒီ IP address ကိုကိုယ့်ဘာသာကိုပြောင်းမယ်ဆိုလို့ရှိရင်ဒီမှာခဲနံပုံလေးကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာအဲ့ဒီခဲနံပုံလေးကိုထပ်နှိပ်မယ်ပြီးရင်ဒီ aternos.me ကတော့ပြောင်းလို့မရဘူးပေါ့နော်ဘာဖြစ်လဲဆိုတော့ဒါကသူတို့ company ကပေးရဖြစ်တဲ့အတွက်ကိုရီးယားဒီ share ဟာကိုပဲပြောင်းလို့ရမယ်အဲ့တော့ဒီမှာကျွန်တော်ကnew player ဆိုပြီးပြောင်းလိုက်မယ်เนาะအဲ့တော့ new player.aternos.me ဆိုလို့ရှိရင်ဒါ IP address ပါပြီးရင်ဒါလေးကိုနှိပ်လိုက်ရင်အဲ့ဒါဆို save ဖြစ်သွားပြီပေါ့เนาะ save ဖြစ်သွားပြီလို့ရှိရင်ဒီမှာ properties တွေမှာကိုက2ရောက်အယောက်20ပဲလက်ခံကျင်တာလားဒါမဟုတ် survivor ကနေ creative adventure spectator ကြိုက်တာပြောင်းလို့ရတယ် whitelist ကကြတော့ဘာလဲဆိုတော့ကျွန်တော်ဝင်စေချင်တဲ့လူရဲ့နာမည်ကိုထည့်ရလို့ရှိရင်အဲ့နာမည်နဲ့ quantity ရှိတဲ့ name မှာပဲဝင်လို့ရအောင်ပေါ့နော်အဲ့ဒါတခြားလူဆိုဝင်လို့မရအောင်ဒီ along cheese ကကြတော့တည်ပါတယ်ဒါခိုးလို့ရတယ်မရတယ်ပေါ့နော်အဲ့တော့ online mode က crack တွေပါတယ်ဒါတော့ true on လာပြရမယ်ပြီး resource pack require ကြတော့ကိုထည့်ရတဲ့ resource pack ကိုဝင်တဲ့လူတွေက down ကျင် down ပဲမ down ကျင်မ down အဲ့တော့ဒါ online လို့ရှိရင်အမြဲ down အောင် down အောင်ပဲပေါ့နော် off ထားလို့ရှိရင်တော့သူတို့မ down လည်းရတယ်သူတို့ကသူတို့ saw သူတို့မှရှိရဲ့ resource pack နဲ့ saw လည်းရတယ် difficulty ကတော့တည်ပြီးသားပါ easy တော့ normal တော့ပြောင်းလို့ရပါတော့အဲ့တော့ကျွန်တော် bug လေးတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီမှာ IP address ရဲ့ဒါကကြတော့ port ရဲ့နော်အဲ့တော့ဒါကတော့ version ပေါ့နော်ကိုယ်နဲ့တူတဲ့ version အဲ့တော့ကျွန်တော် my dia လေးကို stat တစ်ချက်နှိပ်လိုက်ပါမယ် stat နှိပ်ပြီးလို့ရှိရင်ဒီမှာ yes i accept eul ကိုထပ်နှိပ်ရတယ်နှိပ်ပြီးလို့ရှိရင်ကျွန်တော် okay နှိပ်ပြီးခဏဆောင်ရတယ်ပေါ့နော်ခဏဆောင်ရတယ်မှသူ preparing လုပ်နေတယ်ဒါကအနည်းဆုံးတော့3မိနစ်လောက်တော့ကြာတယ်ပေါ့နော်အဲတခါလေး5မိနစ်လောက်တော့ကြာရင်ကြာမယ်မကြာရင်လည်းမကြာဘူးသူကသူ့ဟာနဲ့သူဘယ်လိုလဲတော့မသိဘူးနည်းနည်းတော့ကြာတော့ကြာတယ်ပေါ့နော်အဲတော့ preparing ဆိုတာလေးကိုခဏဆောင်ပါ okay ဒီလိုမျိုး online လို့ဖြစ်သွားပြီပြီးရင်ဒီမှာအချိန်ရှိရယ်ပေါ့နော်အချိန်မှာ6မိနစ်နဲ့30စက္ကန့်ရှိတယ်အဲတော့ဒီ6မိနစ်နဲ့30စက္ကန့်အတွင်းမှာကျွန်တော်တို့ကဒါ free server ဖြစ်တဲ့အတွက်ပေါ့နော်တယောက်မဟုတ်တယောက်ကတော့ဒီ server လေးကိုဝင်မရပါဘူးเนาะအဲတယောက်မဟုတ်တယောက်မဝင်ဘဲနဲ့ဒီ6မိနစ်ကြော်သွားလို့ရှိရင်တော့ဒီ server သူ့ဘက်သူ auto offline ပြန်ဖြစ်သွားမှာပေါ့เนาะအဲ့တော့အယောက်20ရှိမယ်ဆိုရင်ကျွန်တော်တို့ sort တယောက်ကတော့အမြင်နဲ့ဝင်တာမှတောက်လျှောက်တနေကုန် sort လို့ရမှာပေါ့เนาะဒါမှမဟုတ်တိတ်အဲ့လိုမျိုး online အမြင်နဲ့မရှိနိုင်နေဘူးဆိုလို့ရှိရင်တော့တယောက်ကတော့ sort မယ်ဆိုလို့ရှိရင်အဲ create လုပ်မဲ့လူကိုဖွင့်ခိုင်းရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ
ဖွင့်ပြသွားပြီဆိုတော့ဒီမှာ DIP address ကို copy လုပ်မယ်ပြီးရင် port က263.23အဲ့တော့ကျွန်တော် Minecraft ကိုတော့ဖွင့်ပါမယ်ကြည့်ကြတော့ Minecraft တွေရောက်ပြီဆိုရင်ဒီမှာ play ကိုနှိပ်မယ်ပြီးရင် server ကိုရွေးမယ်ပြီးရှင်ဒီမှာ add server ဆို server အစ်တစ်ထဲမှာဆိုတော့ add server ကိုရွေးရမယ်ပြီးရင် server name ကတော့ bro ကြိုက်တာရှောက်ရေးလို့ရပါတယ် address ကခုနကကျွန်တော် copy လုပ်ထားတဲ့အရာရေးရမယ်ဖုန်းမှာဆော့ရလူတွေဆိုရင်တော့ဒါ copy လို့မရဘူးပေါ့နော်အော်တနည်းအားမှာ note လေးနဲ့ဖြစ်ဖြစ်ခဲရလေးနဲ့ရေးပြီးတော့မှတ်ထားပါမယ်ပြီးရင် port မှာခုနကကျွန်တော်တို့ကြည့်ခဲ့တာဘယ်လောက်လဲ2639လားဟာဒီမှာ2639ပေါ့နော် edit. port မှာ2639ကိုထည့်မယ်ပြီးရင် save လုပ်မယ်ပြီးရင် error ဝင်ဆော့လို့ရပါပြီlocating server ဖြစ်သွားပြီအဲခဏလေးတော့ဆောင်းရပါတော့နော်ဒီအတိုင်းပဲ Aternos က RAM ကတော့သူတို့ပေးရတာ 2K အတိုင်းပဲကို internet line ပေါ်မူတည်ပြီးတော့လက်တာမလက်တာတော့ရှိရပါတော့ကျွန်တော်တော့အခု not VPN နဲ့ Singapore ကြော်ရဆိုတော့ဘယ်လိုနေမလဲတော့မသိဘူးဖြတ်ကြည့်မတတော်လောက်ဒါအရင်ကြီးတော့မလက်ဘူးလို့ပြောလို့ရပါတော့အရင်ကြီးတော့မလက်ပါဘူးကျွန်တော်ဒီတိုင်း YOYO VPN မကြော်ပဲဝင်မယ်ဆိုရင်တော့တော်တော်လက်တယ်အဲ့ပါပဲ။အဲခုနကကျွန်တော် blue server ထောင်းရမလဲပြောပြပါပြီ။ပြီးတော့ blue win ရမလဲလည်းပြောပြပါပြီပေါ့နော်။အဲ့တော့ကျွန်တော်တို့ server ကိုတော့ random မလုပ်ဘဲနဲ့ကျွန်တော်ရဲ့လိုချင်တဲ့ map အတိုင်းဆော့ချင်တယ်ပေါ့နော်။ကျွန်တော်ရဲ့ server တာ wall လေးကို server အဖြစ်ထောင်းပြီးဆော့ချင်တယ်ဆိုလို့ရှိရင်ဒီမှာ wall ဆိုတာလေးကိုတွားပါမယ်။ wall ဒီမှာဆိုလို့ရှိရင်ဒီမှာ download ရယ် upload ရယ် generate ရယ် file ဆိုတော့ပေါ်လာလိုက်ပါမယ်။အဲ့ကြောင့်ရှင် download ကတော့ခုနကတော့ကျွန်တော်ဆော့လာတဲ့ wall ကိုလိုချင်ရင် download လုပ်တာပေါ့နော်။ဒီမှာ upload ဆိုတဲ့ button လေးရှိရပေါ့နော်။အဲ့ upload ကကြတော့ကျွန်တော်ရဲ့လိုချင်တဲ့file ကိုရွေးပြီးတော့ထည့်ရပါမယ်ကျွန်တော် wall ပေါ့နော်ကျွန်တော်ဆော့လာပြီးသား wall ပေါ့အခုလောဆယ်ကျွန်တော် vocal graph ကျွန်တော်ရဲ့ smb season 1ဟာလေးကို upload လုပ်လိုက်ပါမယ်ပြီးရင် upload နှိပ်လို့ရှိရင်ဒီမှာအလုံးလေးလေဒီမှာအဲ့အလုံးလေးလေရာလေးကိုပြီးရာဒီဆောင်းရပါမယ်ဒါပေမဲ့ခဏလေးပဲဆောင်းရမှာတိတ်မကြပါဘူး okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒါလေးမှာအလုံးလေးရာလေးပြီးသွားပြီဆိုတော့ဒါ upload လုပ်တာပြီးသွားပြီပေါ့နော်ကျွန်တော်မကြောက်ဘူးလို့ပြောရမယ်နဲ့ကျွန်တော် file size ကကြီးရောနည်းနည်းလေးတော့ကြာသွားတယ်ပေါ့နော်ပြီးလို့ရှိရင်နောက်ဆုံးတစ်ခုကဘာလဲဆိုတော့ကျွန်တော်ထည့်ချင်တဲ့ add on တွေပေါ့နော် add on တို့ပြီးရင် resource pack တို့ behavior pack တို့အဲ့ဒါတွေအကုန်လုံးပမာထည့်မယ်ပေါ့နော် okay ကျွန်တော်အဲ့တော့ server ကိုခဏလေး offline stop ထားမယ်ပေါ့နော်ပြီးကျွန်တော်တို့ရဲ့ဒီ Aternos server လို့လို့ပေါ့အရန်ကိုရိုးရှင်းပါတယ်ကျွန်တော်ဒီ file name ကိုဝင်မယ် file name ဝင်ပြီးလို့ရှိရင်ကျွန်တော် resource pack နဲ့ behavior pack တို့ add on တို့ဒီမှာအဲ့ဒါတွေအကုန်လုံးထည့်ကြမယ်ပေါ့နော်အဲ့တော့ဒီမှာ pack ဆိုတဲ့ဟာလေးရှိပါတယ်အဲ့ pack ဆိုတဲ့ဟာကိုတစ်ချက်နှိပ်မယ်နှိပ်ပြီးလို့ရှိရင်ဒီမှာကျွန်တော် file လေးနှစ် file create လုပ်မယ်ပေါ့နော်အဲ့တော့ဒီမှာ file ပုံလေးကိုအပေါင်းလုပ်ထားတဲ့ဟာလေးကိုနှိပ်မယ်ပြီးရင်အဲ့ဒီမှာ resource pack ဆိုရင် resource ပြီးရင် out dash လေးရယ်ပြီးရင် pack ဆိုတာလေးရေးမယ်ပြီးဒါဆို click နှိပ်လိုက်ရင်ဒါ resource pack folder ပေါ့နော်ပြီးရင်နောက်တစ်ခုကကျတော့ behavior pack ပေါ့နော် behavior pack ဆိုလည်း behavior pack ဆိုပြီးတော့ရေးမယ်ပြီးရင် okay ဒါလေးနှိပ်မယ်အဲ့တော့ကျွန်တော်အခု resource pack ထဲမှာတစ်ခုသွားဆန်းမယ်ပေါ့နော်ဘဲဘုံဆိုတဲ့ resource pack ဒီထဲမှာအဲ့ resource pack folder ကိုနှိပ်မယ်ပြီးရင်ဒီမြားလေးကိုနှိပ်မယ်ပြီးရင်ကျွန်တော် down နားတဲ့ resource pack ကိုတော့ရွေးမယ်ပေါ့နော်ကျွန်တော် bare bones down နားရဖြစ်တဲ့အတွက်ကျွန်တော် bare bones ကိုရွေးလိုက်ပါမယ် okay ဒါဆိုဒါ resource pack တစ်ခုဝင်သွားပြီပြီးရင်ကျွန်တော် behavior pack လေးတစ်ခုထည့်မယ်ပေါ့နော်အဲ behavior pack ထည့်ခြင်းခုနတိုင်းပဲ files ကိုပြန်သွားမယ်ပြီးရင် pack ကိုရွေးမယ်ပြီးရင် behavior pack ကိုထည့်ရွေးမယ် behavior pack ထဲမှာကျွန်တော်ဗာထည့်မယ်ဆိုတော့ one player sleep ထည့်မယ်ပေါ့နော်ဒါကတော့ SMB တော်တော်များလိုတဲ့ဟာဆိုတော့ကျွန်တော် down နားတဲ့လေးကိုပြန်သွားမယ်ပြန် one player sleep ကိုရှာမယ် okay ဒါ one player sleep ကိုပြန်ဝင်မယ် okay ဒီမှာ tick လေးဖြစ်သွားပြီပေါ့နော်အဲ့ဒါဆိုရင်ဒါနှစ်ခုလုံးရသွားပြီပေါ့အဲ့ရသွားပြီဆိုကျွန်တော်ခုန server ကိုပြန်ဝင်မယ်ပြီးရင် stat ကိုနှိပ်ပါမယ် okay နှိပ်မယ်ပြီးရင်ခဏဆောင်ပါပေါ့နော်ခဏဆောင်ကြောင့် okay အဲ့တော့ကျွန်တော် server online ဖြစ်သွားပြီဆိုတော့ကျွန်တော်ခုနတုန်းကကျွန်တော် save ထားတဲ့ server ကိုသွားမယ်ပြီးရင်ခုနဒီ server လေးပြန်ဝင်ကြမယ်ပေါ့နော်ဆိုတော့ download and join ဆိုတော့ခုနကဟိုးရှေ့မှာကျွန်တော်ပြခဲ့တဲ့က resource pack require ကိုကျွန်တော်ခုနကပိတ်ထားရပါတော့เนาะပိတ်ထားဆိုတော့ကျွန်တော်ဒီတိုင်း join လို့ရှိရင်ကြတော့ဒါကို resource pack နဲ့ကိုပဲသူဒီ wall ကထောင်ထားတဲ့လူရဲ့ဟာကျွန်တော်ဘာမှမတုံးဘူးပေါ့เนาะ download and join ကိုနှိပ်မယ်အဲ့ဒါဆိုလို့ရှိရင်ကြတော့ wall create လုပ်ထားတဲ့လူကသူထည့်ထားတဲ့ resource pack တွေရမယ် behavior pack တွေရမယ်အဲ့ဒါအကုန်လုံးပေါ့ပေါ့မှာပေါ့เนาะအဲ့တော့တိတ်လည်းမရှိပါဘူးဒါဆိုဒါတော့ 8.3 megabyte ပဲရှိတယ်ဒါတော့ကျွန်တော် resource pack အဲ့ဘဲဘုံဆိုတဲ့ဟာ file size ကနည်းနည်းလေးကြီးနေလို့ channel resource pack တွေဆိုဘာမှတော့သိမ့်မရှိဘူး
โอเคจ้าตัวเคนี่ยาวไว้มารักเคนี่ยาวไว้มารักโซสปักดีเปียงไว้เบบงส์ก็เราจะคุณอาเปียวลูมิวการ์ตูนิชเลยบ่เนาะการ์ตูนิชเรามาจีแชสปงงานลีเดียซาร์การ์ตูนปงงานลีเปียวไว้บ่เนาะตีตาตัวมาบาลเลสเราเมียเปียมาเนาะเมียเปียอาร์ตเกลงว่าตีตาตัวเมย์ปีนี้มาคลาสจีสโลชินเนี่ยจ้าที่เบบงส์แต่คนนั้นได้คลาสจีเทียมลูเราบ่เนาะมาเมียเปียอยู่เปียมเมียเปียอาร์ตอาตีตาตัวมาเทียตีตาตัวเนาะมาการ์ตูนมีปงลีเปียวไว้บ่เนาะสอรี่สอรี่
อ๋อเนาะ OP ไม่ได้เนาะถ้าเซิร์ฟเวอร์สรอก OP ไม่ได้อยู่ไอ้รอถ้าฉิดิไปต้องลงไม่ได้อยู่เนาะโอเคเมียจะจีบว่ารอ one player sleep อะลงมันลงตัวจีบมาเนาะอะลงลงมันลงกูกระดิ่งกระดิ่งเนี่ยมาอ๋อดีมาชอบเสียงวันนั้นว่าตอนนั้นเนี่ยไม่ไหวเศร้าตาอะไรไปเลยกระดิ่งอ่ะดีเอามาเอาเด้ฟรีใจเนี่ยดูตัวเอียร์เราเนาะโอเคปล่อยเอาไว้มาไอจีได้ไหม อ๋อสอรี่ได้จอนรอเด็ดเตียวเทชินี่รอเนาะเตียวเทชินี่รอดีวันเปลี่ยนสลิปกับเลวๆลำเลวๆเปียลุไม่เอาเนาะแมนก็ได้เลวๆไปเอ้ยรอจอนทีอาร์รอเปโลสตาร์ทองเลยบ่เนาะจอนเอาไปจ้ามาใช้จูเรียลี่เนี่ยสลบไปบ่เอาไหมอ๋อแค่ไรมีบีโอเคเดี๋ยวจะช้าเอาจูเรียลี่มาเปลี่ยนมีรอเดี๋ยวจะมาบ่เนาะเกตบาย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 